အခုတင်မဲ့အိတ်သဲသင်ခန်းစာကတော့အိတ်သဲမှာ AutoComplete ကိုပိတ်ထားတဲ့နည်းပါ AutoComplete ဆိုတာကိုယ်အိတ်သဲမှာနာမည်ရလိုက်တယ်ပြီးလို့ချင်းအဲ့ဒီလိုမျိုးနာမည်တူနောက်တစ်ခါရလို့ရှင်ရှေ့မှာရှိတဲ့နာမည်ကိုပြန်ထုတ်ပြတာပါအဲ့ဒီလိုမျိုးထုတ်ပြတာကိုမလိုချင်ဘူးဆိုလို့ရှိရင်ပိတ်ထားလို့ရပါတယ်ဥပမာနေရာဖြင့်တစ်ခုရပြပါမယ်မနာမည်တူပေါ့ဥပမာအောင်ပေါ့နောက်တော့ကြောဒီလိုနောက်တော့အောင်ရမယ်ဆိုလို့ရှိရင်ဝိဒီမှာနာမည်တူထုတ်ပြနေရပါဒါကြောင့်မို့ဒါမျိုးမလိုချင်ဘူးဆိုလို့ရှိရင်ပိတ်ထားလို့ရပါတယ်ဒါလို့ပိတ်ရှင်နေဆိုရင်တော့ဖိုင်ထဲကိုနှိပ်ပါဖိုင်ထဲမှာ option ကိုနှိပ်ပါ option ထဲမှာ advanced ကိုနှိပ်ပါဟိုဒီနေရာမှာ enable autocomplete for set value ကိုဟိုဒီနေရာလေးမှာအမှတ်ချက်ဖြုတ်ပေးလိုက်ပါပြီးရင် OK ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်နာမည်တူမပြတော့ပါဘူးဥပမာကိုရမယ်ပေါ့အထက်မှာကြောနာမည်တူရှိတယ်အခုဒီနေရာမှာကြောရကြည့်မယ်ဟိုဒီမှာဆိုလို့ရှိရင်မပြတော့ပါဘူးတကယ်လို့ပြန်ထားခြင်းလည်းဆိုရင်လည်းပဲအမှန်ရှင်းပေးထားလို့ရပါတယ်အမှန်ရှင်းပေးမှဆိုတော့ file ကိုနှိပ်ပါ file နဲ့ option ကိုနှိပ်ပါ advanced ကိုနှိပ်ပါဟိုဒီမှာ enable autocomplete for set value မှာအမှန်ရှင်းပြန်ပေးထားလိုက်ပါပြီးရင် OK ကိုနှိပ်လိုက်ပါဟိုဒီမှာဆိုနာမည်တူပြန်ရကြည့်ပါမယ်ဒီမှာဆိုပြနေပါပြီတကယ်လို့ယူမယ်ဆိုတော့ under ပဲနှိပ်လိုက်ရမှာပဲရကြည့်ပါမယ်ယူမယ်ဆို under နှိပ်လိုက်ရမှာပဲဘယ်လောက်ဆိုတော့အဆင်ပြေမယ်လို့ထင်ပါတယ်